ကျွန်တော်ကတော့ဒေါက်တာကျော်ညီညီတို့မှာကျွန်တော်ကသွားကျင်လာနဲ့ပတ်သက်ပြီးတော့လွယ်မှတ်တဲ့အခြားသွားတဲ့သဘုံယောဂါတွေအကြောင်းပြောပြပေးမှာဖြစ်ပါတယ်။သွားကျင်လာနဲ့ယောဂါလက္ခဏာဆင်တူတဲ့အခြားသွားတဲ့သဘုံယောဂါတွေအများကြီးရှိပါတယ်ခင်ဗျာ။ဖြစ်ပွားတဲ့ယောဂါအခြေအနေပေါ်မူတည်ပြီးတော့ကုသရတဲ့ကုသမှုတွေကြွားချတဲ့အတွက်ကြောင့်မလို့သွားကျင်ခြင်းဝေဒနာခံစားရပြီးဆိုလို့ရှိရင်သွားနဲ့ကလင်းစရာအောင်တဲ့ဉာဏ်ဆုံးပြသပြီးတော့ကုသမှုခံယူဖို့လိုအပ်ပါတယ်။သွားပုတ်စားတာ၊သွားပဲ့တာ၊သွားဖတ်ထားတဲ့နေရာပြက်စီတာ၊ထိခိုက်မှုတစ်ခုခုကြောင့်သွားကွဲအပ်တာ၊သွားရဲ့အတွင်းမှာရှိတဲ့မွာသွားပါရောင်ရမ်းတာတွေကြောင့်မလို့လေသွားခြင်းဉာဏ်ဝိဒနာခံစားနိုင်ပါတယ်ခင်ဗျာဒီလိုယောဂါတွေခံစားလာပြီဆိုလို့ရှိရင်သွားနဲ့ကရင်စရောင်းနဲ့အမြန်ဆုံးကုသမှုခံယူဖို့လိုအပ်ပါတယ်သွားနဲ့ကရင်စရောင်းနဲ့ကုသမှုမခံယူနိုင်သေးပြန်ပါလေသွားခြင်းလာအတွက်အထူးချုပ်လုပ်ထားတဲ့သွားလိုက်စီတွေကိုအသုံးပြုပေးလို့ရပါတယ်ခင်ဗျာသွားခြင်းဉာဏ်ဝိဒနာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆက်လက်မျှဝေပေးတော့မှာဖြစ်တဲ့အတွက်ကြောင့်မလို့ဆောင်ရွက်ကြည့်ရှုပေးကြပါဦးခင်ဗျာ